NAS က COVID-19 ကိုရှေ့တန်းကတိုက်ပွဲဝင်နေသူများကိုတန်းချီသောပြည်ထောင်ပြည်သူနဲ့ဝန်ကြီးချုပ်ကလက်ခုပ်တီးအားပေးလျက်ရှိဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်ပြည်ထောင်နိုင်ငံမှာဖြစ်ပါတယ် COVID-19 ပြင်းထန်ဆုံးနာကပ်ဆိုးကိုကျော်လွှားနိုင်ရန်ကြိုးစားနေကြမှာပြည်သူအများပူးပေါင်းပါဝင်မှုစီးရုံးညီညွတ်မှုများကိုပြသတဲ့အလှူရှားမှုလေးဖြစ်ပါတယ်ဝင်ကြီးချုပ်ကိုယ်တိုင်ပါဝင်ပြီးအားပေးခဲ့တာပါရှေ့တန်းကကျန်းမာရေးဝန်ဆောင်မှုပေးနေတဲ့ကျန်းမာရေးဝန်ထမ်းများယောဂတိုက်ဖြတ်ရေးမှာပါဝင်သူတူရဲကောင်းများအားလုံးကိုလက်ခုပ်တီးအားပေးနေကြခြင်းဖြစ်ပါတယ်သစန်းသတင်းဌာနကသတင်းကိုမင်းဒီဝါကစီလီယောဘာသာပြန်ဆိုပြီးကျမရွှေဝင်းကတင်ဆက်ပေးတာပါနိုင်ငံတကာကဗဟုသုတရာဆရာသတင်းတွေနဲ့ COVID-19 နဲ့ပတ်သက်တဲ့နိုင်ငံတကာကသတင်းကြောင်းရာတွေကိုအချိန်နဲ့ညီကြိုးစားတင်ဆက်ပေးနေမှာပါဗဟုသုတရာချင်းကျမတို့ Live မြန်မာ YouTube Channel နဲ့ Facebook Page ကို Like and Subscribe ပြုလုပ်ထားဖို့တော့လိုပါတယ်ကြည့်ရှုအားပေးတဲ့အတွက်လည်းကျေးဇူးတူတင်ရှိပါတယ်COVID-19 အနေကိုလက်မကျခဏဆေးကြောခြင်းနဲ့ကာကွယ်ကြရအောင်နော်။ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားတဲ့လမ်းညွှန်မှုတွေကိုလည်းစနစ်တကျလိုက်နာဖို့နှိုးဆော်လိုက်ပါတယ်။ COVID-19 အနေကိုမိမိကစကာကွယ်ကြရအောင်နော်။